းချော်ပြမဲ့သူကတော့တာဂေဒသူလေးဇီမီမီထက်ဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်ဒီမနာမည်ကတော့ဇီမီမီထက်ဖြစ်ပါတယ်ရှင်အစကတော့ဝင်းနှင်းညွှန်ပြကျူးနိုင်ပွဲတော်ဆိုပြီးတော့ဇေယကအစိုးပြိုင်ပွဲလေးလုပ်ပေးတဲ့အချိန်မှာရုံနေပွဲလေးဆိုပြီးတော့ပေါ့ပေါ့ပါပါလေးပဲစိတ်မှကြွေးကြိမ်မိတယ်ပေါ့နော်။ပြိုင်ပွဲဝင်တခြားအမှတ်တရအဖြစ်ဆုံးပြောပါဆိုရင်family day မလုပ်ခင်ရုံမှာ family show ဆိုပြီးတော့မိသားစုတွေခေါ်ပြီးတော့ပွဲလေးတစ်ပွဲလုပ်ပေးခဲ့ပါရှင်။ခုကိုကိုအကောင်းဆုံးတည်ဆုခဲ့ရလို့ထင်ပေမဲ့ဒိုင်းနီယာမှာတုံးဖြစ်တဲ့မမလာမျိုးဒီဇိုင်းတွေကနေဆိုရာမို့မပါဘူး။တခြင်းကိုဒီလိုပေါ့ပေါ့တက်တက်ဆိုလို့မရဘူး။ညို့ဆရာဘလောက်ထိမျှော်လင့်ထားလဲဆိုတာသိလား။မိမိရဲ့ကြိုးစားမှုနဲ့ဆရာရဲ့လှုပ်ဆောင်ချက်နဲ့မတန်ဘူးဆိုပြီးပြောလိုက်ရချိန်မှာညီမကညီမရှက်ဖြစ်သွားခဲ့ပေါ့နော်။အဲဒီကြောင့်မို့မမပေါ်ကိုညူညင်ခဲ့မိတယ်။ဒါပေမဲ့ညီမဒါအောင်မခန့်ချစိမ့်နဲ့ကြိုးစားခဲ့တဲ့အတွက်ကြောင့်မလို့တကယ် family day ပွဲကြီးမှာဆရာနဲ့မမတမိဂျာမျိုးဖြစ်နေရမှာမမလာမျိုးဒီဇိုင်းတွေကိုရိုင်းကလည်းသမီးမနေရနဲ့မကြူဒီနေ့ပိုပြီးကောင်းလာတယ်ဆိုပြီးတော့ပြောလိုက်တဲ့ဟာကိုညီမကြားလိုက်ရတဲ့အချိန်မှာမမကလည်းကြီးစုအများကြီးတင်ပါတယ်အရန်လေးချစ်ပါရဲ့ညီမအခုဆိုမဲ့တခြင်းတွေကတော့ဆရာကျော်ညီခြာတိတ်ရေးဆက်ထားတဲ့ခြာတိတ်တခြင်းတွေပဲဖြစ်ပါရဲ့ရှင်ညီမအကောင်းဆုံးကြီးစုသွားမှာဖြစ်ပါရဲ့ရှင်ညီမကိုချစ်ခင်ပြီးတော့ဝင်းရံအားပေးကြပါအောင်ရှင်performance day เนาะအဲ့တော့ချတိတ်ဆိုတော့မောင်လေးတင်ပေါ့မောင်လေးရေချစ်ဖို့ကောင်းနေတူတူပဲညီမလေးပထမဆုံးစတီဆိုရှင်ပြိုင်တဲ့အချိန်မှာစင်ကိုလည်းမကြောက်ပရိတ်သတ်ကိုလည်းမကြောက်ပဲ performance day အပြည့်လုပ်သွားတယ်ညီမလေး thank you ဒီနေ့ဆိုသွားတဲ့အထဲမှာဒီစင်တစ်ခုလုံးပတ်ပြီးတော့မှုပြီးနှောက်သွားတာသမီးပဲဒီထက်ပို့ပြီးတော့အောင်မြင်ပါစေအဆင်ပြေပါစေနောက်ထပ်တစ်စင်ကိုတက်လန်းနိုင်ပါစေလို့ချာတိတ်ဇီမီမီထက်ကိုဆုတောင်းပါတယ်ဒီလိုပြောပါကြာသမီးရဲ့အတန်လေးကလည်းမမကြီးကြီးတောက်တောက်ကလေးကောင်းနေဒီနေ့ကြည့်ရတာလေဟိုပြိုင်ပွဲဆိုတာတည်းကြည်နူးရတယ်သိလားအဲ့တော့သမီးလေးတို့အောင်မြင်မှုတွေများစွာရရှိပါစေဆုတောင်းပေးပါတယ်ဟုတ်ဒီကကြီးသူများတို့ပါလေကျွန်တော်တို့ယုံတင်းမှာပထမဆုံး family show ဆိုပြီးတော့ဆိုတဲ့အချိန်မှာ performance မကောင်းဘူး move မတက်ရဘူးဆိုပြီးအရင်ဆုံးဆိုဆိုချင်းမှာမလာမျိုးပဲပဲနဲ့နဲ့တွေ့ထားတာစင်နောက်မှာတပြဲပြဲငိုတာအဲ့ဒီအချိန်မှာစိတ်ထဲမှာဟာလို့ဒီကောင်မလေးတော့နောက်နေ့တော့မပြိုင်တော့ထွက်ပြေးလောက်ပြီးလို့တောင်ထင်ထားတာဒါပေမဲ့တမီးရအကိုတို့ဖြစ်စေချင်တဲ့ဘောလုံးဖြစ်ပါတယ်ရှင်လုံးဆိုရင်ပုတ်လိုက်ရင်ဘတ်ဆိုမြည်ကြီးမှာကတ်နေမှာဘောလုံးဆိုရင်နာနာပုတ်လေမြင့်မြင့်ခုံလေတမိဒီထက်အမြင်ကြီးထိခုံနိုင်ပါစေညီမငယ်လေးကိုတစ်တော့မှအသေးလေးတွေဇက်ဇက်ဇက်
Facebook မှာ share လေးတွေတက်တက် YouTube မှာ man လေးတွေဆက်မပြတ်နဲ့အားပေးဝန်းရရင်ကိုကိုရိုက်3,500 contribution ဖြစ်ဖို့ယခုထုံးလင်းပြသနေတဲ့အစီအစဉ်ကိုများများလေး share ကြပါစို့ခင်ဗျာ